ငါပရိုက်တာလုပ်နေတာမင်းအဆင့်တန်းနဲ့အဲ့အကြောင်းကြီးရှင်းပြလိုက်ဘာမှသိမှာမဟုတ်ပါဘူးမှန်တယ်မင်းပြောတာသိတယ်ဒီမဲ့ကျော်သောမင်းကခွေးတိုးပေါက်ကနေပြီးနှက်ပြီတက်ချင်လို့မရဘူးနော်မဟေးရထောင်းရောင်ဆောင်နဲ့ကြည်ရကြည်ထောင်းပဲတော့မှဖြစ်မလာဘူးအဲ့ဒါမင်းမြဲမြဲမှတ်ထားလိုက်ကျော်တော့ဖယားအားညီမဖြစ်နေကိုဖသားရဲ့အဲဒီကလေးလေးကိုကျွန်တော်ပြန်ခေါ်သွားခြင်းနဲ့မျိုးကြောလေးပဲကွာဟိုတနေ့ကကလေးတွေကိုနေလို့ဘာသတိမထားမိလိုက်အခုဒီထဲမှာပါနေရလားပါပါတယ်ကိုဖသားရဲ့ကျွန်တော်ပြန်ခေါ်သွားပြစီနော်ဘီယူနေလားဟဲ့ဟဲ့ရောင်မင်းလက်ထဲကိုဒီကလေးကိုပြန်ထည့်ပေးလိုက်ငါပါဖြစ်သွားမယ်အာဘာလဲရှင်ကြက်သွားမှာပေါ့မင်းငါ့အလိုဖြစ်စေချင်တာလားမဟုတ်ပါဘူးကိုဖူသားရဲ့ကိုဖူသားစီကကျွန်တော်ဒီတစ်ခါပဲအခုကြီးတောင်းတော့ပါလားအဲ့ဒီကလေးလေးကိုကျွန်တော်ပြန်ခေါ်သွားမှဖြစ်မှာမို့လို့ပါဘယ်ဟာကိုတည်းဒီမပြရသေးဘူးခင်ဗျာတက်တိကောင်းမယ်ခင်ဗျာကတိတည်မယ်ဆိုရင်ခင်ဗျာအပေါ်မှာကြုတ်ကြည့်တော့အကျွေးရှိရဆိုခင်ဗျာညင်းလို့မရဘူးလုံးတစ်ချိန်ကြုတ်တည်ကြည့်တော့အကျွေးလာဆိုင်ခင်ဗျာလက်ခံပဲလက်ခံမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအချိန်မရွေးအချိန်မရွေးလာဆက်တနပ်ပြစ်တယ်ဆိုတာဒီလက်ညှိုးလေးကွေးကြရတယ်အဲ့ဒီလက်ညှိုးကွေးတဲ့အောင်ဆန်နစ်ဆန်နစ်ตั๊ดติพี่รอลาเกมาส่องนี่ตาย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 ขมยาโอเตียซั่วมิพี่รอไอ้คลีริโอขมยาตาวินอยู่อ่ะมิขมยาจ่อจี้ไปอ่ะมิตาวินไม่อยู่ซั่วคลีริเยมีบ่าริอารมณ์ปองมิขมยาโอเตียซั่วมิพี่รอดีซี้ริอ่ะFDA အစားအသောက်နဲ့ဆေးဝါးကုတ်ခဲမှုဦးစီးဌာနရဲ့ခွင့်ပြုချက်မပါဘဲနဲ့ခင်ဗျားတို့တင်သွင်းဖြန့်ချီထားတာဆိုရင်တော့ဆေးဝါးဥပဒေအရခင်ဗျားကိုတရားစွဲမယ်ထောင်ခုနှစ်တိတိခင်ဗျားကိုအပြစ်ပေးလို့ရတယ်ခုနှစ်နှစ်ဟုတ်လားလောက်လိုက်လေတတက်တကြွန်းကြတယ်တရုတ်တစ်တကိုးရတော့ရှစ်ရက်နဲ့ပြန်လွတ်လာရရပဲငါးခုနှစ်နှစ်ဆိုတော့คนเนี่ยเนี่ยแหละล้นลุลาနိုင်တာပဲခဲရင်ကွာโอ้ဘယ်တွေ့မေ